မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube Channel မှာကြိုဆိုလိုက်ပါရစေမိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓဖြစ်မျှဝေပေးနေတာကတော့ရေတိုင်ကီပန်ကာရဲ့ပြည့်ချက်တည်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးနေတာပဲဖြစ်ပါတယ်ကားအင်ဂျင်ရဲ့ရှေ့မှာကားရဲ့ရှေ့မှာဆိုရင်တော့ရေတိုင်ကီလို့ခေါ်တဲ့ရေဒီတာကိုတက်ဆင်အသုံးပြုတာပဲဖြစ်ပါတယ်ရေဒီတာဆိုတာကတော့အင်ဂျင်ရဲ့ cooling system မှာအရန်ကိုအေးပါတဲ့ပစ္စည်းပဲဖြစ်ပါတယ်ရေဒီတာကိုအေးခံဖို့အတွက်ပန်ကာလိုအပ်တာပဲဖြစ်ပါတယ်ရီတာလို့ခေါ်တဲ့ရေတိုင်ကီကိုအေးခံဖို့အတွက်ကကူလင်းဖန်2မျိုးကိုအသုံးပြုတာပဲဖြစ်ပါတယ်။တစ်မျိုးကတော့ mechanical fan ဖြစ်ပါတယ်။တစ်မျိုးကတော့ electrical fan ပဲဖြစ်ပါတယ်။ဒါကတော့ engine ရဲ့ cooling system ပဲဖြစ်ပါတယ်။engine ရဲ့ cooling system မှာဆိုရင်တော့ဒီဘက်ခြမ်းကတော့ engine ပဲဖြစ်ပါတယ်။ဒီနေရာကတော့ water pump ပါ။ water pump က engine ထဲမှာပူနေတဲ့ engine coolant တွေကို radiator လို့ခေါ်တဲ့ရေတိုင်ကီထဲကိုပို့ပေးတာပဲဖြစ်ပါတယ်။ရေတိုင်ကီရဲ့ upper tank ကနေပြီးတော့ lower tank ကြားမှာ line လေးတွေရှိပါတယ်။အဲ့ဒီ line လေးတွေမှာ engine coolant တွေကဖြတ်သန်းစီးဆင်းမယ်။ပြင်ပကလာတဲ့လေရဲ့ဒီနေရာမှာရှိနေတဲ့ radiator ရဲ့ဖန်ကလေတာဖြစ်တဲ့အတွက်ကို radiator ထဲမှာစီးဆင်းနေတဲ့ engine coolant တွေကအေးသွားမှာပဲဖြစ်ပါတယ်။အေးသွားတဲ့ engine coolant တွေက lower tank ကိုရောက်မယ်လူဝတန်းကနေပြီးတော့မှ water bike ရှိမယ်အဲ့ဒီ water bike ကနေပြီးတော့ engine ထဲကိုပို့ပေးတာပဲဖြစ်ပါတယ်အချို့ရဲ့ engine တွေမှာကတော့ engine ရဲ့အဝင်မှာ thermo set ကိုတက်ဆင်အသုံးပြုကြပြီးတော့အချို့ရဲ့ engine တွေမှာကတော့ engine ရဲ့အထွက်မှာ thermo set ကိုတက်ဆင်အသုံးပြုကြတာပဲဖြစ်ပါတယ်ဝင်မှာပဲတက်တက်အထွက်မှာပဲတက်တက် thermo set ကတော့တက်ဆင်အသုံးပြုတင်တာပဲဖြစ်ပါတယ်ဒါပေမဲ့ thermo set ကိုအဝင်မှာတက်ဆင်အသုံးပြုတဲ့ thermo set အမျိုးအစားရဲ့အထွက်မှာတက်ဆင်အသုံးပြုတဲ့ thermostat ရဲ့ temperature နံပါတ်တီကမတူပါဘူး။ဒါကိုလည်း view size စီချင်တာပဲဖြစ်ပါတယ်။ဒါကတော့ရေပြန်ဘူးလို့ခေါ်တဲ့ subtemp ပဲဖြစ်ပါတယ်။ဒါကတော့ radiator cap ပဲဖြစ်ပါတယ်။ဒါကတော့ engine ရဲ့ cooling system ပဲဖြစ်ပါတယ်။မိတ်ဆွေတို့ကိုအထက်မှာရှင်းပြခဲ့သလိုပဲ radiator ကိုအေးပေးတဲ့ပန်ကား2မျိုးဖြစ်တဲ့ mechanical fan ရဲ့ electrical fan ရဲ့မှာဒီအမျိုးအစားကတော့ဖန်ကလပ်လို့ခေါ်တဲ့ mechanical အမျိုးအစားပဲဖြစ်ပါတယ်။ engine လဲတဲ့အခါမှာဖန်ကလပ်ကလည်းလိုက်လဲမှာပဲဖြစ်ပါတယ်။ဖန်ကလပ်ရဲ့အတွင်းထဲမှာကတော့ချောစီအနေနဲ့ဆီလီကွန်ကိုအသုံးပြုထားတာပဲဖြစ်ပါတယ်။နောက်ထပ်အမျိုးအစားတစ်မျိုးကတော့ဖန်မော်တာပဲဖြစ်ပါတယ်။ electrical အမျိုးအစားပဲဖြစ်ပါတယ်။ဒီရဲ့အတွင်းထဲမှာဆိုရင်တော့ electric fan ကိုအသုံးပြုထားတာပဲဖြစ်ပါတယ်။ electric fan ရဲ့အာသာချက်ကတော့လိုတဲ့အချိန်မှာပဲလေပြီးတာပဲဖြစ်ပါတယ်။engine ကတတ်မှတ်ထားတဲ့အပူချိန်အတွင်းမှာရှိနေတဲ့ဆိုရင် fan motor ကမလဲပါဘူးတကယ်လို့ engine ကအေးနေတယ်ဆိုလို့ရှိရင်လည်း fan motor ကမလဲပါဘူးတကယ်လို့ engine ကတတ်မှတ်ထားတဲ့အပူချိန်ထက်ကိုရောက်သွားပြီဆိုရင်တော့ fan motor ကလဲမှာပဲဖြစ်ပါတယ်ဒါအပြင် aircon ဖွင့်တဲ့အချိန်မှာလည်း fan motor ကလဲမှာပဲဖြစ်ပါတယ်ဒါပေမဲ့ mechanical fan လို့ခေါ်တဲ့ fan clutch ကတော့တောက်လျှောက်လိုက်လေတာပဲဖြစ်ပါတယ်ဒါကတော့ရေတိုင်ကီရဲ့ AB ပန်ကပြည့်ချက်တွေပဲဖြစ်ပါတယ်။နံပါတ်1အနေနဲ့ကတော့ AB ပန်ကမှာပြည့်ချက်ရှိတဲ့အခါမှာ engine အပူလွန်ကဲခြင်းလို့ခေါ်တဲ့ engine overheating ကိုလည်းဖြစ်စေနိုင်တာပဲဖြစ်ပါတယ်။ဒါအပြင် cooling fan ပြည့်ချက်ရှိတဲ့အခါမှာ aircon သုံးမရတဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ကတော့ coolant temperature ဝမ်းမင်လိုက်လေကားရဲ့ဒိုင်ခွက်မှာလင်းစီမှာပဲဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ကတော့ engine ကအပူလွန်ကဲမှုဖြစ်ပြီးတော့ engine ကန်ထဲကနေပြီးတော့ရေနှင်းမွေးတွေလည်းထွက်လာစေနိုင်တာပဲဖြစ်ပါတယ်။ဒါကတော့ရေတိုင်ကီရဲ့ AB ပန်ကမှာပြည့်ချက်ရှိနေတဲ့အခါမှာကြုံတွေ့နိုင်တဲ့ပြဿနာတွေပဲဖြစ်ပါတယ်။ရေတိုင်ကီရဲ့ cooling fan မှာပြည့်ချက်ရှိနေနိုင်တဲ့ပြဿနာတွေကတော့အများကြီးပဲရှိပါတယ်။အဲ့ဒီထဲကမှ fan clutch မှာဆိုလို့ရှိရင်တော့အများဆုံးကြုံတွေ့ရတဲ့ပြည့်ချက်တစ်ခုကတော့ silicone ရဲ့တက်တန်းကုန်သွားတာပဲဖြစ်ပါတယ်။ဖန်ကလပ်ရဲ့အတွင်းထဲမှာအသုံးပြုထားတဲ့ဆီလီကွန်တွေကကျလာတဲ့အခါမှာခဲသွားတယ်ပုံမှန်ဆိုရင်တော့နှစ်နှစ်တစ်ကြိမ်လဲလဲပေးရမှာပဲဖြစ်ပါတယ်ထဲထဲမှာရှိနေတဲ့ဆီလီကွန်တွေကခဲသွားပြီးတော့ဖန်ကလပ်ကကောင်းကောင်းအလုံးမလုပ်ဘူးအဲ့ဒီအခါမှာ engine overheat ဖြစ်စေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ဖန်ကလပ်ရဲ့ဆီကိုပုံမှန်လဲလဲပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒါကြောင့်မို့ဖန်ကလပ်ရဲ့ဆီကလည်းမင်းနေထဲမှာပါဝင်တာပဲဖြစ်ပါတယ်နောက်ထပ်အမျိုးအစားတစ်မျိုးကတော့ fan motor ရဲ့ပြည့်ချက်ပဲဖြစ်ပါတယ်။ electric fan motor ကိုအသုံးပြုထားတဲ့ကားလေးမှာဆိုရင်တော့ fan motor မှာများသောအားဖြင့်ကာဗွန်တူသွားတဲ့အတွက်ကို fan motor ကောင်းကောင်းမလဲတဲ့ပြဿနာကိုလည်းအများဆုံးကြုံတွေ့ရတာပဲဖြစ်ပါတယ်။ fan motor ရဲ့ကာဗွန်နီကတူသွားတဲ့အခါမှာ fan motor ကတတ်မှတ်ထားတဲ့လေပတ်မှုကိုမလဲဘူး။အဲ့ဒီအခါမှာ engine ရဲ့ radiator ကိုလည်းကောင်းကောင်းအေးခံပြီးမှမဟုတ်ဘူး။ဒီလိုပြဿနာကြောင့်လည်း engine overheat ကိုဖြစ်စေနိုင်တာပဲဖြစ်ပါတယ်။ဒီလိုနေထားဆိုလို့ရှိရင်တော့ fan motor ရဲ့ carbon ကိုလဲလဲပေးလို့ရသလို fan motor လုံးလိုက်လဲလဲလဲပေးလို့ရမှာပဲဖြစ်ပါတယ်။ fan motor ကိုလုံးလိုက်လဲတဲ့အခါမှာဘယ်လေညာလေကိုလည်း view size စီနေတာပဲဖြစ်ပါတယ်။ fan motor ကိုဘယ်လေညာလေမှားတဲ့အခါမှာလည်း engine overheat ဖြစ်စေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့ fan motor လဲတဲ့အခါမှာတေချာ view size စီနေတာပဲဖြစ်ပါတယ်။နောက်ထပ်ပြစ်ချက်တွေကတော့ fan motor ရဲ့ wiring မိုင်းပြစ်ချက်ပဲဖြစ်ပါတယ်။ခါလေးကြရင် socket တွေလွတ်နေတာ၊ wire ကြိုးတွေပြတ်နေတာ၊ဖြူတွေပြတ်နေတာ၊ဒါအပြင် fan motor ကို control လုပ်နေတဲ့
control unit ဒီပြတ်နေတာဒီလိုပုံစံမျိုးပြစ်ချက်တွေကြောင့်လည်းဖန်မော်ဒါမလဲပန်းနဲ့ engine overheat ဖြစ်တဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။engine overheat ဖြစ်တဲ့ဆိုရင်တော့ဖန်မော်ဒါရဲ့ပြစ်ချက်ကအများဆုံးကြုံတွေ့ရတဲ့ပြစ်ချက်တစ်ခုပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဖန်မော်ဒါကောင်းကောင်းအလုပ်လုပ်လားမလုပ်လားဆိုတာကိုတေချာယူဆိုင်စီချင်တာပဲဖြစ်ပါတယ်။ပုံမှန်ဆိုလို့ရှိရင်တော့ဖန်မော်ဒါက aircon ဖွင့်လိုက်တဲ့အချိန်မှာလုံးလုံးပေးရမှာပဲဖြစ်ပါတယ်။အဲကွန်ဖွင့်တဲ့အချိန်မှာဖန်မော်ဒါအလုံးမလုပ်လားဆိုတာကိုတေချာယူဆိုင်စီချင်တာပဲဖြစ်ပါတယ်။ပုံမှန်ဆိုလို့ရှိရင်တော့ဖန်မော်ဒါက aircon ဖွင့်လိုက်တဲ့အချိန်မှာလုံးလုံးပေးရမှာပဲဖြစ်ပါတယ်။အဲကွန်ဖွင့်တဲ့အချိန်မှာဖန်မော်ဒါက ကနေပြီးတော့အလုံးမလုပ်တဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။အဲ့လိုပုံစံမျိုးကြုံတွေ့ရတဲ့ဆိုရင်တော့ဖန်မော်တာကိုတန်ကြောင်းတစ်ခုနဲ့နည်းနည်းရိုက်လိုက်တဲ့ဆိုရင်ဖန်မော်တာရဲ့အတွင်းထဲမှာရှိနေတဲ့ကာဗွန်ပြန်ထွက်လာပြီးတော့ဖန်မော်တာကောင်းသွားနိုင်တဲ့အခြေအနေမျိုးလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်။ဒါကတော့ရေတိုကူစားနည်းပဲဖြစ်ပါတယ်။ဖန်မော်တာမကောင်းဘူ
ေးခဲ့တာကတော့ဒီတိုင်ကြီးရဲ့ပန်ကာရဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတာဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ